เออจนคีถั่วไปได้ตะละชีตัวไปบ่เนาะปีเกได้ตะละซาถั่วไปได้อสงมาเมียนมาบีอัฐบายตะละมาส่งยောက်เลยจนช้ําปีอสงยောက်เลยปุบปาปะกันออมมันกะลอตองจีอินลีนอมันลีนอจောက်เซตลอดส่งเนี่ยมิวนี่ตลอดเมียนมาตัวไล่เลยအဓိကအိမ်ထဲမှာမနေချင်ဘူးအိမ်ထဲမှာမနေချင်ဘူးအရန်ညင်းငွေတယ်ကိုကအလုံးမရှိတဲ့အခါဝင်ဝင်မရှိတဲ့အခါမှာစိတ်ကပုံပြီးကြတယ် depression ဝင်တယ်ဘာလို့ဆိုတော့အလုံးမလုပ်ပဲမသွားမလာပဲနဲ့ကျွန်တော်မနေနိုင်ဘူးအိမ်ထဲမှာတင်းတင်းအရှိထွက်လိုက်နောက်ဝင်လိုက်ဘာမှလုပ်စရာမရှိဘူးဆိုတော့တပည့်တွေကိုခီးသွားကြမယ်လို့ရှေးပစံထုတ်ပြီးတော့ခီးသွားမယ်လို့လှုပ်ချင်တာလှုပ်ဆိုပြီးတော့သွားပြီးတော့စိတ်ကူးလေးနဲ့ပေါ့နော်အခုသွားချင်တဲ့ရွာလေးတွေသွားချင်တဲ့နေရာလေးတွေကိုကားတစ်စီးနဲ့ပတ်သွား target မထားပဲ ਨੇ ကိုစိတ်မထားတဲ့နေရာမျိုးသွားပလိုက်တာအဲ့လိုပုံစံဟုတ်တယ်အဲ့လိုပဲအခုရင်းနဲ့ကျွန်တော်အဲ့လိုပဲတမျိုးရောင်းအိတ်လိုက်တယ်အဲ့လိုမျိုးပြီးရင်နောက်တမျိုးနောက်နေ့ကျဘယ်မျိုးသွားမယ်အသွားခြင်းတဲ့နေရာကိုအဲ့လိုဆက်ပြီးတော့သွားလိုက်တယ်အဲ့လိုမျိုးပုံစံမှာပါဟုတ်ပြော့တယ်အခုလည်းနည်းနည်းပင်ပန်းတဲ့ရုပ်ဖြစ်နေပါတော့ပြော့တယ်ပြော့တယ်ပေါ့နော်အခုနည်းနည်းတော့ပင်ပန်းတယ်ဒါမဲ့ကျွန်တော်ခီးသွားတော့ကျွန်တော်ကြိုက်တယ်နောက်ပြီးတော့ငါခီးသွားခြင်းလိုက်တာလို့တွေးနေတယ်ငါခီးသွားခြင်းတယ်ခီးသွားခြင်းတယ်ဒါမဲ့ခီးသွားဖို့တဘာလေးလိုအပ်လဲအဲ့အရာအားလုံးကိုမှရှိရင်ချက်ချင်းထသွားလို့ရရပါတော့ဟိုအဲ့တော့ကျွန်တော်စိတ်ထဲမှာစိတ်ကူးထဲမှာရှိတော့သွားမယ်ဆိုသွားလိုက်တယ်ကျွန်တော်အေးစဉ်းစားရတာမကြိုက်ဟုတ်ကျွန်တော်သွားတဲ့ပုံစံအလိုမျိုးဒီပုတ်ပါလို့ဒီပကံဘတ်လို့ပါသွားတော့အဲ့တော့ကျွန်တော်ဒီဝါဝင်ပြီဆိုတော့ဒီဝါဆိုတင်ကန်းလေးကျွန်တော်ကားနောက်မှာဝယ်သွားတယ်ဝယ်သွားပြီးတွေ့တဲ့ဘုံကြီးကြောင်ကျွန်တော်ဆင်းပြီးတော့တိတဲ့ဘုံကြီးကြောင်မလို့တိတဲ့ဘုံကြီးကြောင်ဒီကြောင်ဒီကြောင်နေရှိရဲ့သူပြောစုံစမ်းပြီးတော့သွားပြီးတော့ကျွန်တော်ဝါဆိုတင်ကန်းလေးဆရာဘုရားကိုနိုင်တဲ့ဝတ္ထုငွေလေးနဲ့ဝါဆိုတင်ကန်းလေးနဲ့ကျွန်တော်ကတ်တယ်အဲ့ဒါလေးလုတ်ပြတယ်ပြီးတော့ဆက်ဆက်ယူဆိုရွာလေးမြမရင်ချင်းမှုဟိုထိန်းတဲ့နားရွာလေးအရင်ရှာသွားပြီဆိုတော့အဲ့ရွာလေးကျွန်တော်အရင်သွားကျင်တယ်ဆိုတော့နည်းနည်းလေးလေးဝေးတယ်ရွာလေးပုပ်ပါနေဟိုကြားရတော်တော်ဝင်ရဖုန်နေပဲအဲ့ရွာလေးကျွန်တော်ရောက်တယ်ဟိုကြောက်ဆယ်ဘက်တို့ဘာလို့ရောက်တယ်ရွှေသိမ်းတော်တို့ဘာလို့နော်ကျွန်တော်ဖះသွားဖူးတာဘာလို့နော်ဖះရရောမဖွင့်သေးဘူးပိတ်ထားတယ်ဒါပေမဲ့အပြင်ကဖူးပြီးတော့ပြန်လာရတယ်ဘာလို့ဟုတ်ရှိရအများကြီးပဲကျွန်တော်ဟိုကတော့မန္တလေးဥပိန်မှာတော့ကိုရင်လေးတွေအများကြီးနဲ့ကျွန်တော်ရေကူးနေရဆိုတော့ကျွန်တော်သွားပြီးကိုရင်လေးတွေကိုဆက်စုတာပေါ့နော်ကိုရင်ဒီမှာအများကြီးရေလာကူးလားအများကြီးရေလာကူးတယ်ရေယူကြည့်တော့တတိထောင်ဘာညာဆိုပေနော်စကားတွေကပြောတာကိုကြီးအဆူတော့မှလာတယ်မြင်မှုနေရတဲ့ကိုကြီးပဲမဟုတ်ဘူးတပြီးတော့ဘာမှမဟုတ်ပါဟာဒကာကြီးကနောက်ပြီဘာညာနဲ့ဆိုပြီးတော့နောက်နေတာသူတို့နဲ့လေအဲ့လိုမျိုးဟိုကိုတိတိမတိတိပေါ့နော်ကျွန်တော်ကတိပါစီလို့စန္ဒနဲ့သွားတာမဟုတ်ဘူးအဓိကပုံမှန်မှန်သွားတာပေါ့နော်အမတ်တရားနောက်ပြီးဆက်ဆက်ယူတဲ့ရွာလေးမှာအမတ်တရားသူတို့နဲ့ထုတ်စည်းဝင်ထိုးတယ်ဖန်ခုံတယ်ငငယ်တော့ဘွားလေးပြန်ရတယ်နောက်ပြီးဒီမြမယူကကစားနီးလေးတွေကိုကျွန်တော်ဟိုခုခေတ်လူငယ်လေးပို့ပြီးတော့တီးစေခြင်းတဲ့အတွက်ကြောင့်မလို့ဒီ Facebook မှာပုံလေးတွေတင်ပေးရပါတော့ဒါဒါဒီမြမပြည်ရဲ့ trademark ဒီစရိတ်ဝိုင်းလေးတွေရှိခဲ့တယ်အခုချိန်ကြီးလည်းရှိနေတုံးမယ်ဆိုတာလေးကိုကျွန်တော်ပြန်ပြီးတော့ဖော်ထုတ်ပေးခြင်းတဲ့ဆန္ဒလေးလည်းရှိတယ်ဆိုတော့အဲ့လိုမျိုးရွာလေးတွားပစ်တာနုပညာကုန်ချမ်းလားမရပါလေရပါလေဆိုတာလေအဲ့လိုစိတ်သွားလိုက်ရင်လွတ်လပ်လပ်ပေါ်ပါသွားတယ်ပေါ့နော်တဘာဝတွေကတဘာဝတွေတွေ့တယ်ပေါ့နော်ဟိုIdentity လေးပို့ပြီးတော့လုပ်ဖို့အတွက်လေ့လာကြည့်ရှုခဲ့ရအများကြီးရှိရပေါ့နော်အဓိကတဘာဝတွေလေ့လာခဲ့ရပေါ့နော်ဟုတ်တယ်ကျွန်တော်မြင်းစည်းတာကကျွန်တော် Indie Horse Club ကောင်နော်ကိုကျွန်တော်မြင်းစည်းရောအဓိကမြင်းအရင်တော့မစည်းတတ်ဘူးမြင်းစည်းတာကိုစည်းကျင်တယ်မှာအားအုပ်ဖြစ်နေလူကအဲ့တော့ပါလုံးမလဲဆိုတော့စီးဖို့အခွင့်ရရမလားရမလားဆိုတော့တန်းပြီးတော့ဆက်သွက်လိုက်ပြီးတော့မျက်စိတင်မယ်ဆိုပြီးတော့ချက်ချင်းတင်တယ်အမှနေပြီးတော့တင်တာပေါ့နော်မျက်စိတက်သွားတယ်ပေါ့မျက်စိတက်သွားပြီးတော့မျက်စိပိုးသွားပေါ့ပို့ပြီးတော့ဖြစ်နေပါတော့เนาะအဲ့လိုပကံသွားတော့ကျွန်တော်ပကံမှာမျက်စိကလပ်တစ်ခုရှိရဲအဲ့ပကံမျက်စိကလပ်ကိုကျွန်တော်ဝင်တယ်အမြင်ဝင်စီးတယ်အဲပကံမျက်စိကလပ်တော့အရင်တော့စီးလို့မကောင်းဒီအင်းလေးကတော့ပိုကောင်းတယ်เนาะအဲအင်းလေးကအမှစီးပြတယ်အခု23သွားတာလဲကျွန်တော်အဲ့လိုမြင်းနဲ့ခီးထွက်ဖို့အတွက်လှုပ်ထားသူတို့က9နိုင်ကြီးစားခီးလေးတော်တယ်ဟိုအဲ့လိုမျိုးလေးသွားတယ်မျက်စိရောအရင်ဝါသနာပါတယ်ဟိုပထမတော့ကြောက်တယ်ဗောနော်မြင်းကိုမြင်းမော်တက်လိုက်တဲ့ခံစားချက်ကြောက်တယ်ဒါမဲ့အရန်မြင်းလေးနဲ့စိတ်နဲ့ကိုချင်းစိတ်နဲ့ကိုနဲ့မြင်းနဲ့ကိုဆက်ပြီးတော့သွားတယ်နောက်တော့ဒီလူငယ်အနေနဲ့လည်းမြင်းစည်းရဲ့ဟာတွေပို့ပြီးတော့စည်းကျင်တဲ့သူရှိမှာပါအဲ့တော့စည်းစီကျင်တယ်ပို့ပြီးတော့လည်းမြင်းစည်းကလပ်တွေအများကြီးလည်းပေါ်လာစည်းကျင်တယ်
င်ပြေမှာဘောเนาะအနုပညာနောက်ပိုင်းလုံးမဲ့အနုပညာတွေဆိုတော့လည်းညင်းစီတဲ့အတတ်ပညာဆိုတော့လေဟုတ်လိုအပ်တာဘောเนาะသေယုဆောင်တယောက်လုံးမိဆိုတော့ဘာဖြစ်ဖြစ်လှုပ်ထားတက်ထားမှာဘောเนาะသူများနိုင်ငံကမင်းသားရေဆိုလို့ရှိရင်လေးရင်နေပါရေတော့မောင်းနေတာဟောဟိုကျွန်တော်လည်းအနည်းဆုံးတော့ကိုနိုင်နဲ့အားလေးနဲ့ရရမရရအပါထားဘောเนาะကိုအားလုံးတော့တက်မြောက်ထားတင်တယ်လို့တော့ထင်တယ်ဗျာဟုတ်